ตัวลายเย็นนั่นจะกาละตัวมารอเกรนีและนักการตัวลายเย็นอาสูริกาเกรนีปีนี้เนี่ยมีทวัจโกทิ้งช่องลานังเก็บบีเอรีน่ามารอกูไปเอาช่องมุสเนโกจึงต้องลานีบีลู KNBB KNDF ดาวน์ชิดูริกาเปียวบารีจากเป็นเบอร์พ่อจีเบอร์อาณาเชงามาวันยาสวัสดิ์มุมยูมชิดูกูไปเอาช่องเยสเนโกสัตย์จึงต้องนีบีสูเรจาวสุจิตเซบีทาบารีเรนนี่ปีนี้เองอ่ะส่งชงตัวเรตสักแค่หน่วยกูเปลี่ยนเลยย้ายอยู่ในปูอัดตัวเสกเอาสิจักรเรนนี่ปีนี้เองกูไอ้ยังอาจจะปูปีรอเปลี่ยนเปลี่ยนชัดชัดทุสิเซนได้แค่มูริกูลูกสาวนี่เดี๋ยวเรนนี่มีตามแม่กากวยจักรเอ็นดีเอฟกับโยบารีแต่สักแค่หน่วยกูเปลี่ยนเลยย้ายอยู่กูอัดตัวเสกเอาสิจักรเรนนี่ปีนี้กูเลี้ยงได้แค่มูริกและในจีบที่ขามูริกเปลี่ยนเอออลงยังเนี่ยทุสิเซนได้แค่นี่เดี๋ยวเคเอ็นดีเอฟทุสิอุจิเชมาวิกับโยบารีคือดีมีแต่งอ่ะแต่งกิจการเลยสับเชื่อเลยหาเงินในวิวเลยนะไอ้ที่ประจำเราด่าตัวส่งชงตัวเลยมีเลยตัวส่งชงตัวเลยสแค่นี้มีเลยว่าเลยจะกูเปลี่ยนเลยย้ายอยู่พวกยาตัวด่าสิมันเช่าวิโรมาเปลี่ยนแทนเลยเปลี่ยนวิโรมาเล่าเนี่ยเลยเราจะนั่งด่าตีท่าเลยจะนั่งไปเลยต้องแต่เชื่อเลยไอ้ลูกเอพี่เลยว่าเลยนะดีเชื่อจำเราด่าเลยตัวพักก็ทุเรหะก็ผู้เปลี่ยนแทนเลยว่าเลยเสกเอาสีใจเย่ทุสิสินได้ใครมือเลยฮะนัทังนัทเสตตงคุณเนี่ยมาปูพี่รถเปลี่ยนฉันลากเกเรลุสุบารีนี่ตลาดเดิมมาแล้วนะดิมอสุฟิสุกาลมาจีเดชามาพี่นี่ได้ไปเรื่อยสิเลยพี่รถเมเซเปมาพี่นี่หาเรื่อยสิเลยเมเซมาดิทายเนี่ยมาเมเซเดชามาสิเลยสุดที่เนี่ยเราเปลี่ยนทางสองพี่วิโรมาเลี้ยงได้ใครได้มูเรียวแต่เล่นไอ้ชีสไลด์ดีมอเตอร์สไลด์เดียวเราเนี่ยใช้ในชีวิตเราเลยเนาะสุดเป็นเนี่ยก็เปลี่ยนทางสองเลยเปลี่ยนผู้เข้าไปแบบนี้เลยสุดเนี่ยร้านเปลี่ยนทางนี่เลยตัวจอมลูกเลยเนาะสุดสิ่งก่อนสิ่งแรกเราลงยืนเนี่ยทุเรศตัวมันในบุษย์แต่ไม่หมดตัวชีสเซฟูแค่แค่นี้เลยส่วนตัวเลี้ยงในนี้ต้องมีเราได้ใครได้กรณีที่เนโกสกังสีจักาจะมาเช่าเช่าจะมางางาสกักขันเนสกักขัดดิชสกักขัดเดลีสาเรเท่าโนเอนอารีเนอเปียฉันทุสิสินใจไขนี่เดลุสุบารีสกังสีจักาเนบะมาใจกวาริพอสังเลชีบีญาบะมารอเลจังใจไขมูริโกลุสังเลชีเดลุพีเอ็นดีเอฟกาสุบารีกรณีที่เนระยะใจกวาริเดมารอสกังสีใจเยตัสขันริโกกรณีโตลายิปุบะเพริกาใจไขติงไปลานายเกบารีစစ်တပ်ကသူတို့ရဲ့စခန်းတွေဇက်တိုက်ဆုပ်ပေးနေရတာကြောင့်ထိုးစစ်ဆင်မှုတွေကိုပိုပြင်းပြင်းထန်ထန်လှုပ်လာတယ်လို့လည်းသုံးသပ်မှုတွေရှိနေပါတယ်။ဒီထိုးစစ်ဆင်မှုတိုက်ပွဲတွေတဲမှာတော့ပြည်သူတွေဟာခက်ခက်ခဲခဲနဲ့အသက်ဘေးလွတ်နိုင်မယ့်နေရာတွေစီကိုထွက်ပြေးတိမ်းရှောင်နေကြပါတယ်။ကျွန်မဘဝစစ်ဆက်ကလည်းပြေးခဲ့ပြီ။ကိုကျွန်မဘဝလည်းကျွန်မတို့ပြေးခဲ့ကျွန်မတို့သားသမီးတွေအဲ့လိုမျိုးရှေ့ဆက်ပြီပေါ့နော်။ဒါဒီဖြစ်လာမဲ့နောင်လန်နောင်သားတွေပေါ့နော်။ဟိုကျမတို့ထပ်ပြီးမပြေးစစ်ချင်းဘာလဲကောက်ကောက်မှုမဝဲနေခိုင်းစစ်ချင်းတယ်ပေါ့ဒါလေးကိုကိုပြေးစစ်ချင်းတယ်ခရီးနီပြည်နယ်တဲကိုအင်အားအလုံးရင်းနဲ့အပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတာဟာတခြားပြည်နယ်တွေမှာစစ်ရေးအရာတိုက်ခိုက်မှုတွေရပ်တန့်သွားအောင်ချိန်ချောက်တဲ့သဘောနဲ့ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တယ်လို့ခရီးနီမျိုးသားများကာကွယ်ရေးတပ် KNDF ကပြောပါတယ်ကရင်နီပြည်နယ်ကိုစစ်ရေးအရအောင်နိုင်ခဲ့ရင်တခြားပြည်နယ်တွေရဲ့တိုက်ခိုက်မှုတွေဟာရပ်တန့်သွားနိုင်နေဆိုတော့စစ်ရေးဗျူဟာအရထင်းချောက်တဲ့သဘောနဲ့အခုလိုမျိုးပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တယ်လို့ KNDF ရဲ့ဒုစစ်ဦးစီးချုပ်မာဝီကဆက်ပြောပါတယ်ကရင်နီလိုမျိုးကိုပြည်နိုင်လိုက်လို့ရှိရင်ခြားနေရာတွေပါတန့်သွားနိုင်နေငြိမ်သွားနိုင်နေဆိုတော့ဟာလေရှိကောင်းရှိနိုင်တော့ပေါ့လေနော်ကျတော့တိတ်တိတ်လေးပဲဒီနဲ့တိတ်တိတ်လေးလူကြီးနေမယ်လေးရတော့မှဒါသူတို့အများကြီးခုခံကာကွယ်နိုင်တယ်ဆိုရင်ခြားနေရာတွေကဘလောက်ဆိုရဟမျိုးဒါသူတို့ဟိုရိတ်စားမိတဲ့အတွက်ကြောင့်မလို့လေဒါစံပြအနေနဲ့ဖိပြမယ်ဖျက်ပြမယ်တက်ပြမယ်ဆိုရဟမျိုးလုပ်နေတဲ့ပုံမျိုးရှိတယ်လို့တော့ကျွန်တော်တို့သုံးသပ်ပါတယ်စစ်ကောင်စီတပ်ဟာမြေပြင်ထိုးစစ်ဆင်တိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေအပြင်လေကြောင်းပစ်ခတ်မှုတွေကိုလည်းရပ်သားပစ်မှတ်စီးရေးပစ်မှတ်မခွဲခြားဘဲနဲ့လှုပ်ဆောင်နေတာဖြစ်တယ်လို့ KNDF ရဲ့ဒုစစ်ဦးစီးချုပ်ကဆက်ပြောပါတယ်
တို့ထင်ချင်းနဲ့အကျဲတဲ့နေရာမျိုးတွေဒီဒါရတပြည်သူလူထုတွေနေတဲ့နေရာတွေဆစ်ဆောင်နေတဲ့နေရာတွေပဲဖြစ်ခဲ့ပါလေနော်ဟိုတနေ့ရောက်ဆိုလဲဒါရွာရဲ့ဘောလုံးကွင်းထဲကိုခြေချတဲ့ဟာမျိုးပါလေနော်ဆိုရဲအချိန်တွေရှိတယ်ခြေရွာမှာရှိတဲ့စောက်အုံတွေချောင်းတွေပြတ်သွားတာမျိုးတွေရှိတယ်ပါလေနော်ဆိုတော့အဲ့လိုမျိုးတွေတော့ကျွန်တော်လက်ရှိမှာရှိနေပါတယ်တော်လည်းအင်အားစုတွေကတင်ပိုက်ထားတဲ့တက်စခန်းတွေကိုပြန်လည်ရယူနိုင်ဖို့အတွက်စစ်တပ်ကဂရင်းဘီနယ်ကိုအင်အားအလုံးရင်သုံးပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေကိုလည်းအရင်အရင်နှစ်တွေကထက်ဒီ2023ခုနှစ်မှာပိုပြီးတော့လှုပ်ဆောင်လာတယ်လို့ KNDF ကထောက်ပြထားပါတယ်စစ်တပ်ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုအမျိုးမျိုးကြားတဲ့ကနေအောင်မြင်မှုတွေရနေတဲ့ဂရင်းတော်လည်းအင်အားစုတွေကတော့ဒေသအတွင်းမှာရှိတဲ့အရက်ဘတ်အဖွဲ့အစည်းတွေလူငယ်အဖွဲ့တွေအမျိုးသမီးအဖွဲ့အစည်းတွေလွတ်တော်ကိုယ်စားလှယ်တွေနဲ့ပေါင်းပြီးကိုယ်ပိုင်အုပ်ချုပ်ရေးစနစ်ပုံစံမျိုးကိုတွားနေကြပါပြီ။ဘယ်အဖွဲ့အစည်းဘယ်အာဏာရှင်ကမှဝင်ရောက်ဆွတ်ဖက်တာမျိုးမရှိတဲ့ကိုယ်ပိုင်အုပ်ချုပ်ရေးစနစ်ကိုဂရင်းနီပြည်နယ်မှာစပြီးတော့ကျင့်သုံးနေပြီလို့ဂရင်းနီအမျိုးသားတူးတက်ရေးပါတီ KNPP ကပြောပါတယ်။နှွေဦးတော်လည်ရေးနှစ်နှစ်ကျော်ကာလအတွင်းမှာတော့ဂရင်းနီလက်နက်ကင်တော်လည်ရင်အားစုတွေကဂရင်းနီပြည်နယ်ရဲ့နယ်မြေထောက်ဝက်ကျော်ကိုထိန်းချုပ်လာနိုင်တဲ့နောက်မှာအခုလိုမျိုးကိုယ်ပိုင်အုပ်ချုပ်မှုစနစ်မျိုးကိုကျင့်သုံးလာတာဖြစ်တယ်လို့ KNPP ရဲ့အတွင်းရေးမှူးနှစ်ဦးအောင်ဆန်းမြင့်ကပြောပါတယ်။ကျွန်တော်ကတော့ပြည်နယ်ရဲ့ territory တဝက်ကျော်ကိုကျွန်တော်သိမ်းထားနိုင်ပြီ။ဒါကြောင့်မလို့ကျွန်တော်တို့ဒီအုပ်ချုပ်ရေးဥပဒေတရားစီရင်ကိုကျွန်တော်တို့လက်ကျွန်တော်တို့ချိနဲ့ကျွန်တော်တို့ပြန်ပြီးမှကျွန်တော်တို့ဆောင်ရွက်နိုင်ပြီ။အဲဒီအတွက်ကြောင့်လည်းကျွန်တော် KSCC တို့ IEC တို့ဆိုတာကိုကျွန်တော်ဖွဲ့စည်းပြီးတော့မှကျွန်တော်တို့ရဲ့ပြည်နယ်ရေးကိုပေါ့နော်ကျွန်တော်တို့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုကျွန်တော်တို့အုပ်ချုပ်ရေးဥပဒေတရားစီရင်ဆက်ရှိကြတယ်ကိုကျွန်တော်တို့ပူတိုင်းပေါ့နော်ကျွန်တော်ဆောင်ရွက်နေပြီဖြစ်တယ်ပေါ့ဂရင်းဘီအတိုင်းပင်ခံကောင်စီ KSCC နဲ့ဂရင်းဘီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC တို့ကနေတဆင့်အုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးလုပ်ငန်းတွေကိုအကောင့်ထဲဖို့ဆောင်ရွက်နေတယ်လို့ဆိုပါတယ်လက်ရှိမှာဂရင်းနီလက်နက်ကင်တော်လန်ရေးအင်အားစုတွေကပြည်내ရဲ့65ရာခိုင်နှုန်းကျော်ကိုထိန်းချုပ်ထားနိုင်ပြီဖြစ်ပြီးစစ်ကောင်စီတပ်က10ရာခိုင်နှုန်းကျော်နဲ့ကျန်းတဲ့20ရာခိုင်နှုန်းကျော်တော့တော်လန်ရေးအဖွဲ့တွေရောစစ်ကောင်စီတပ်ကပါနှစ်ဖက်စလုံးကဝင်ထွက်သွားလာနေတဲ့စစ်ဖြစ်ပွားရာဇုံတွေဖြစ်တယ်လို့ KNPP ကဆိုပါတယ်ကိုကျမကိုဖန်တီးခွင့်ကိုပိုင်အုပ်ချုပ်ခွင့်တွေကိုဂရင်းနီပြည်နယ်ထဲမှာစတင်လှုပ်ဆောင်လာနိုင်ပေမဲ့လည်းတနိုင်ငံလုံးအတိုင်းအတာနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်မယ်ဆိုရင်နိုင်ငံအတွင်းမှာရှိတဲ့ပြည်နယ်နဲ့တိုင်းဒေသကြီးအလုံးဆက်အာနာရှင်စနစ်အောက်ကနေလွတ်မြောက်ဖို့တညီတညွတ်တဲ့စုပေါင်းတွန်းလှန်ဖို့လိုအပ်တယ်လို့ဦးအောင်ဆန်းမြင့်ကတိုက်တွန်းပါတယ်ဆိုတော့ဒီနေ့တော်လှန်ရေးကလူတုလူတန်းစားအသီးသီးပါဝင်တဲ့အားကောင်းတဲ့တော်လှန်ရေးဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဒီလက်ရှိအခြေအနေကိုကြည့်ရင်ပဲကျွန်တော်တို့ကအချိန်မီးပေါ့နော်တရားရဂိုင်းတော့ကျွန်တော်တို့အောင်မြင်နိုင်တဲ့အနေအထားမှာအများကြီးရှိပါတယ်ဒါပေမဲ့လည်း Fairway ပြောင်းစုကိုသွားတဲ့အချိန်မှာကျွန်တော်ပြည်နယ်တစ်ခုလူမျိုးတစ်ခုတွေနဲ့တော့ကျွန်တော်တို့သွားလို့မရဘူးအဲ့ဒီတော့ကြောက်တခြားပြည်နယ်ဒီကောတိုင်းနယ်ပြည်နယ်တွေကောအားလုံးကကျွန်တော်တို့ Greenie လိုမျိုးတညီတညွတ်ထဲနဲ့ကျွန်တော်တို့ဒီနေ့တော်လန်ရေးကိုစုပေါင်းအင်အားနဲ့ဆွေးနွေးမယ်ဆိုရင်တော့ဒီစစ်ကောင်စီကတော့လက်ပြန်တစ်ဘက်ကပြုတ်ကြမှကျင်းသေးပါတယ်ဂရင်းနီပြည်နယ်မှာကိုပိုင်အုပ်ချုပ်ရေးစနစ်ကိုအကောင့်ထဲဖော်ပေးနေတဲ့ဂရင်းနီပြည်အတိုင်းပင်ခံကောင်စီ KSCC ကိုပြီးခဲ့တဲ့2021ခုနှစ်ဧပြီလ9ရက်နေ့ကစတင်ဖွဲ့စည်းခဲ့ပြီးဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကိုတော့2023ခုနှစ်ဂျွန်လ6ရက်နေ့မှာဖွဲ့စည်းခဲ့တာဖြစ်ပါတယ်ဂရင်းနီပြည်အတိုင်းပင်ခံကောင်စီ KSCC မှာတော့ဂရင်းနီအမျိုးသားတိုးတက်ရေးပါတီ KNPP ဂရင်းနီအမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF 2020ရွေးကောက်ပွဲအနိုင်ရလွတ်တော်အမတ်တွေဂရင်းနီပြည်နယ်အတွင်းမှာရှိတဲ့လူငယ်အဖွဲ့အစည်း9ဖွဲ့ဂရင်းနီအရပ်ဘတ်အဖွဲ့အစည်း10ဖွဲ့နဲ့ဂရင်းနီအမျိုးသမီးအဖွဲ့အစည်း4ဖွဲ့တို့ပါဝင်ပါတယ်ဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီကတော့ KNPP ရဲ့ဥက္ကဋ္ဌခူးဦးတဲ့အပါအဝင်အဖွဲ့ဝင်6ဦးနဲ့ကနဦးဖွဲ့စည်းထားတာဖြစ်ပါတယ်တဖက်မှာလည်းဒီတူမီတနက်တွေနဲ့စတင်ခဲ့တဲ့နှွေဦးတော်လန်ရေးဟာနှစ်နှစ်တာကာလအတွင်းမှာတော့ခိမီလက်နက်တွေနဲ့တရင်ပေါင်းများစွာကိုဖွဲ့စည်းထားနိုင်တဲ့အပြင်တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေနဲ့လည်း Federal Democracy တည်ဆောက်ရေးအတွက်ညှိနှိုင်းမှုတွေကိုလှုံ့ဆော်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းပြောဆိုထားပါတယ်ရှင်